Minglava, Chito, Tamami Sui, Nigumanamaru, Tinoine, Online Boma, Piarking and Nubato, Lelam Midala, Winani Chimpipare, Lunkera Bamaro, Tinoine, Piaye, Pitchin, Piaye, Gondra Chubu, Tino. Lelam ni jelah, cina. Wei ngah kepi babi. So di pemarah cina ni ni, eri lunke ni pang tambah mami asal kerja ni. Asal kerja ni, bapa masih kan, bapa masih kan kerja ni. Sini do muni bi do, eri bongji le piya. Atasnya pia, yang biasa biasa pia ha. Sisi demi atas demi ia alamu. Pansin ini apa? Be ia aku bujuro, be ia aku adika tabi tu. Pansin kita le sura. Ya, aku cuma ni ni, dia lebih lor, sunyi, wengata cuma ni, Yesus lebih lor di sana hanya cuma ni, cuma lu, lungkir apa macam lu, wengakir acet, tak, aneh ni bersih barai, nenek bersih barai, tapi macam eri ayah le, ayah cik tu lu, kini wengam ayah le, digebe. Aye jiwa le dia, lungkir apa ka usaha ni, apa ka lungkir apa ka wengar cet wengar cene dia, apa wengar wengar cene sesama ta bujur adik be, si le lo cuma ni ni, tasen bujur lo cuma le, so lo cedah mesui, ayah kat deh ye asin ni ha. พยาพี่เด้อสุดจุดนั้นเองเนี่ยปฐมพี่เอาชิมาเลยแล้วมีในเนี่ยอายามีในเนี่ยอายาแต่ชีตเมื่ออายาขัดเต็งเยอะสักอายุอันนี้ฮะพยาพี่เด้อพันสินทาร์เรตุมีชีวิตสูงพี่ปัวลาเสียจังคุ้มชีวิตพันสินทาร์เรตุมีชีพี่เนี่ยเสียจังคุ้มชีวิตแล้วพี่เช่นพี่เช่นอายาขัดเต็งฮะพยาเย่เด็ดที่มาเลย ชีวะเลยพยายามสิ่งนี้มาแล้วพี่บ้านส่วนขัดเต็งเราอายาฮะกูรอดทำเพื่อจะมุกูรอดพูดลงมาพิเศษออกมาแล้วตัวมันว่าจีดูว่าตัวสุดท้ายเนี่ยครับตัวต่างไปจากส่วนจันทร์เราเนี่ยพันสิ่งเช่นนี้ปัตตาบีจังอันนี้เนี่ยพี่เอามาสุ่ยจันทร์เราจ้าเขียนเนี่ยจันทร์เราดีเขียนอายาเนี่ย เนเน่เลยเรื่อยไม่รู้ขันซาลีเม่แต่เมื่อเราเรื่อยๆพูดว่าถ้าเกิดว่าคุยถึงแต่ชาติจาระว่าอายุน้อยจังรู้จักเหรอพันสิ่งพยายามอายาขัดเองกูแต่ชีวิตเมื่ออายาอารมณ์กูพันสิ่งดีมาลุงกูพันสิ่งเนี่ยเราแต่เมื่อจังรู้ดีแค่บีเอได้ไหมน่าจะคุ้มน่าจะเช็คอินเดียมาสิ ไอ้ที่เด็กชีวิตเมื่ออายาขัดเองอ่ะรู้ด้วยพันสิ่งเลยส่วนเรื่องจังรู้ตัวบ่าวบิดาตีบิดาพี่เลยส่วนเราที่เรื่องนี้จังเลยเกี่ยวกับเนี่ยพยายามกับพันสิ่งเช่นมาสักขึ้นมาเสียใจเวลากูมาพันสิ่งนี้รอกระดักกูมาพันสิ่งนี้แต่ชีวิตเมื่ออายาอยู่กับมาพันสิ่งนี้ ปัตมาสงพันสิ่งเชิงกูสามีลูกตุ้มมาอาจารย์ศิษย์สามีปอลาร์เรชิมาเฮียยาวุสอายุสองพันสิบหกตุ้มมาสันดาปีปอลาร์เรสว่าจันทร์วันนี้พี่ชิมาเลยเอร่ากันว่าลูกาดาลินปัตมาสงพันสิ่งนั้นไปเลยส่วนพยายามกับลูกปัตมาสงพันสิ่งเช่นเยอะสักปัตมาสงพันสิ่งเช่นบ้ามาบ้าพันสิ่งมี พยายามเอาหนักเท่ามาพยายามในโลกนั้นเท่ามาแต่เด็ดดีจ้าลูกพี่เด็ก
ဖျားနဲ့တဒန်သေးတထက်သေးဖြစ်တဲ့လူကိုအရင်ဆုံးပုံဖော်လိုက်တယ်လူကိုအရင်ဆုံးพันเซมพอด้วยปู่พอปิ๊ดเนี่ยนอกมาลูลูเยตะจันโหลูพันเซมพอด้วยตูตูเยยีเยฉะปั้นตันตูเยยีมันฉะตูเยสีมันเก้งจีผิดพอละไอ้เฉยมาลูโกตูเยอ้อนอกแท้มาบลูพันเซมเลยบลูลงมะเลยสออาลองปู่ซันพอปิ๊ดเนี่ยนอกมาลูโกเซฟลงไล่ได้ปี้มาดีลูด้วยပါရီလိုအပ်တယ်ဆိုတော့သူကလည်းပြန်စဉ်းစားမယ်သူအနေနဲ့ပြန်ပြီးတော့ပုံဖော်တယ်ပြီးတော့မှဆိုတော့လူအတွက်လူအပ်တဲ့အရာလူသုံးရမယ့်အရာလူစားရမယ့်အရာလူရှူရမယ့်ရှူရမယ့်လေတွေကိုလူကိုအရင်ဖန်ဆင်းပြီးမှအဲ့ဒါဖန်ဆင်းမစင်အဆင်မပြေဆိုတော့ဖျားမှာဉာဏ်ရှိတယ်ပညာရှိတယ်သူ့ရဲ့ဉာဏ်သူ့ရဲ့ပညာကကျွန်တော်တို့ကံနေတဲ့ကွန်ပျူတာတွေကျွန်တော်တို့ထက်တော်တဲ့တိပ္ပဉ္စရှင်တွေထက်အစပေါင်းမြောင်များစွာတော်တယ်သူတို့ကိုဘုရားခင်ဖန်ဆင်းလာတာဖြစ်တယ်ဆိုတော့သူတို့ကမြင်နိုင်တဲ့တသိလေးပဲကျွန်တော်တို့မြင်နိုင်တဲ့တသိပဲရှိတယ်ဆိုတော့ကျွန်တော်ရဲ့အောင်းနောက်ကျွန်တော်ရဲ့ခေါင်းဒီတသိလေးမှာကြီးမြတ်တဲ့ဘုရားကဒီချက်ကြီးတယ်ဆိုတာလွန်ခဲ့ပါကျွန်တော်ပြောခဲ့ပြီဆိုတော့ဒီချက်အရာဒီလောကဒီလောကဓာတ်ဒီစัจ java လာရှိရှိတည်းမြတ်စัจ java လာအားလုံးတဲ့ကြီးတဲ့ဖရာကတည်တယ်တည်တယ်တကြောင်မို့လူကိုမဖန်ဆင်းပြီးလူအတွက်လူအပ်တဲ့အရာအားလုံးကိုအရင်ဆုံးဖန်ဆင်းပြီးတော့သူငကိုရဲ့က form လောက်ထားတဲ့သူ safe လောက်ထားတဲ့လူကိုသူ့နှလုံးသားထဲမှာတတိတီးပြီးသားဖြစ်တဲ့လူကိုပုံဖော်လိုက်တာဖြစ်တယ်။ဆိုတော့ဒါကျွန်တော်ဖန်ဆင်းချက်ဖြစ်တယ်။ဆိုတော့ဘာကြောင့်လူကိုဖန်ဆင်းတယ်လဲလို့ကျွန်တော်အနေနဲ့ဒီနေရာမှာထပ်ပြီးတော့ပြောချင်ပါတယ်။ဆိုတော့အရာခတ်သိမ်းပြီးလူအတွက်ဖျားခင်ဖန်ဆင်းခဲ့တာဖြစ်တယ်။ဒါဆိုလူကိုဘာကြောင့်ဖန်ဆင်းတယ်လဲဆိုတော့တစ်ချက်စမ်းလိုက်ကြည့်အောင်လူကိုဘာကြောင့်ဖန်ဆင်းတယ်လဲဆိုဘုရားဟာဘုရားကလူကိုချစ်လို့ဖန်ဆင်းတာဖြစ်တယ်လူကိုချစ်လို့ဖန်ဆင်းတယ်ဘာလို့ဖို့လဲလို့ကျွန်တော်တို့မှာမေးစရာဖြစ်မေးစရာအကြောင်းရှိလာနိုင်ပါတယ်ဘာလို့ဖို့လဲဆိုရင်လူကိုချစ်ဖို့အတွက်ပဲဖြစ်တယ်ဘယ်လောက်ထိချစ်တယ်လဲလို့မေးဖို့မေးစရာအကြောင်းရှိတယ်ဘယ်လောက်ထိချစ်တယ်လဲဆိုရင်ဘုရားကလေလူကိုတန်ဖိုးထားတယ်ချစ်လို့လို့ဘုရားကလူနဲ့ပတ်သက်လာရင်ဖျားတော့မဖြစ်ချင်ဘူး။ဖျားကလူနဲ့ပတ်သက်လာရင်ပြီးပြည့်စုံတဲ့ကောင်းကင်ပလင်ကိုတော့မှဆွန့်ခဲ့ပြီးမှလူစားပြီးခံယူခဲ့ရတယ်ဆိုတော့ကျွန်တော်လုံးဝတော့တမန်ကျန်စာတာကရှိတယ်ကျွန်တော်ဖော်ပြထားပြီးသားဖြစ်တယ်။ဆိုတော့စဉ်းစားတတ်တဲ့ညာတွေးတတ်တဲ့အုံနောက်ရှိတဲ့သူတိုင်းနားလည်နိုင်တယ်တဘောပေါက်နိုင်တယ်။ဆိုတော့ဖျားကလူကိုသူကိုသူတံဖိုးထားတာတဲ့လူကိုပို့ပြီးတံဖိုးထားတာဖြစ်တယ်လူကိုပို့ပြီးတံဖိုးထားတာဖြစ်တယ်လူကိုပါကြောက်ပန်ဆင်းတယ်လဲဆိုနောက်ချက်နေနေကြံပြောမယ်ဆိုရင်မြင်နိုင်တော့အရာမမြင်နိုင်တော့အရာအားလုံးနဲ့ကောင်းကင်နိုင်ငံတော်ကိုလည်းကောင်းဤလောကစัจ java လာကိုလည်းကောင်းဖယားနဲ့အတူကွာသူပန်ဆင်းထားတဲ့လူနဲ့အတူကွာအုပ်ဆုံးဖို့တနည်းပြောစရင်အရင်ခံအနေနဲ့အရင်ခံအနေနဲ့ဒါကြောင့်မကျွန်တော်နှုတ်ပေါ်တော့မှာမင်းစည်းစိမ်ရှိတော်ဟစ်ပရိုဂျက်အမျိုးလို့ပြောခဲ့တကယ်တော့မင်းစည်းစိမ်ရှိတော်ဟစ်ပရိုဂျက်အမျိုးခရစ်တော်အပြီကျွန်တော်တို့ရတယ်လို့ပြောတာဒါဟာကျွန်တော် redemption ရဲ့ရလာဖြစ်တယ်ဆိုတော့ကျွန်တော်တို့ဟာဖျားတန်ဖိုးထားခြင်းခံရတဲ့တတော်ဟာဖြစ်တယ်ဆိုတော့ကျွန်တော်တို့လူတွေအားလုံးဟာတန်ဖိုးရှိတဲ့သူဖြစ်တယ်ဆိုတော့ဖယားကကျွန်တော်တို့ဟာမိမိကိုမိမိတန်ဖိုးရှိလို့ရှိမှမသိကျွန်တော်တို့ဟာဖြစ်နေကြတယ်ဒါကြောင့်မလောကမှာကျွန်တော်အသက်ရှင်နေချိန်မှာအသိပေမဲ့လို့ကျွန်တော်ခံစားရပါတယ်လောကမှာကျွန်တော်တို့ဘာကြောင့်အသက်ရှင်နေလဲဘာဖြစ်လို့လဲဆိုတော့အသိပေမဲ့တဲ့လိုမျိုးတန်ဖိုးမဲ့တဲ့လိုမျိုး
ကျွန်တော်မျောလင်းချက်မဲ့တယ်လို့မျိုးကျွန်တော်ခံစားနေရပါတယ်နေကြရပါတယ်ချစ်တော်မိတ်ဆွေဒီနေ့မှာကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့ဟာတန်ဖိုးမိတ်တော်သူများမဟုတ်ပါဘူးဖခင်ကိုယ်တိုင်ကြီးမြတ်တဲ့ဖခင်ဖြောင့်မတ်တဲ့ဖခင်ဆက်ကြောက်လာတစ်ခုလုံးကိုအုပ်ဆိုးပိုင်တဲ့ဖခင်ဟာသူ့ကိုယ်တိုင်ကျွန်တော်တို့ကိုသူ့ကိုယ်သူတန်ဖိုးထားတာထက်ကျွန်တော်တို့ကိုပို့ပြီးတန်ဖိုးထားတာဖြစ်တယ်ဆိုတော့ဖခင်ကကျွန်တော်တို့ကိုတန်ဖိုးထားတယ်လို့ကျွန်တော်တို့ဒီမိမိကိုမိမိဤလောကရဲ့ဆိုးသွမ်းခြင်းဤလောကရဲ့ဆိုးရွားခြင်းအထက်မှာကျွန်တော်တို့နှစ်မွန်းမသွားပဲကျွန်တော်တို့ဟာဤလောကကိုအောင်တော်သူများဖြစ်ဖို့ယေရှုခရစ်တော်အဖြစ်ဘုရားခင်အလိုရှိတော်သူဖြစ်အလိုရှိဒါဖြစ်တဲ့ဆိုတော့ချစ်တော်မိတ်ဆွေကျွန်တော်တို့အားလုံးဒီကျွန်တော်တို့ထိုအမှုအရာကိုယေရှုခရစ်တော်အဖြစ်ကျွန်တော်တို့အောင်မြင်တော်သူဖြစ်တဲ့ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ဟာဘုရားခင်ရဲ့နိုင်ငံတော်ကိုအမွေစားအမွေခံရတော်သူများဖြစ်တယ်ဆိုတော့ကျွန်တော်တို့ယခုယုံကြည်ယခုရမှာဖြစ်တယ်ယခုလက်ခံယခုရမှာဖြစ်တယ်ယခုယုံကြည်ယခုဖြစ်မှာဖြစ်တယ်ဆိုတော့ချစ်တော်မိတ်ဆွေတင်ဟာဤလောကထက်တန်ဖိုးရှိပါတယ်ရှိရှိတည်းများမြင်နိုင်တဲ့အရာမမြင်နိုင်တဲ့အရာအားလုံးထက်တင်ဟာတန်ဖိုးရှိပါတယ်ဖယားဟာတင့်ကိုအဲ့ဒီအရာထပ်ပို့ပြီးတန်ဖိုးထားတယ်တင့်ကိုအမြဲတမ်းနှမျောတယ်ချစ်တယ်တနာတယ်ကြောင့်မို့ဖယားဟာတင့်ကိုနှမျောလွန်အားကြီးလွန်လို့တင့်ကိုအဆုံးရှုံးမခံနိုင်လို့သူ့ရဲ့တပါးတီတော်သားတော်ကိုတော့မှဆွံ့တော်မူတတ်အောင်တင့်ကိုလွန်မြောက်ဖို့တင်အောင်မြင်ဖို့တင်ပြည့်စုံလာဖို့တင်တန့်ရှင်းလာဖို့တဲ့ဘုရားခင်လမ်းစာပေါ်လာဖြစ်တယ်ကျွန်တော်မှာတခုတည်းကလမ်းရှိပါတယ်အဲ့ဒါကတော့ယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်အဖြစ်တင်ဟာအဖနာတို့တိုးနိုင်တဲ့သူဖြစ်ပါစေယေရှုခရစ်တော်အဖြစ်တင်ဟာဘုရားခင်ရဲ့ရည်ရွယ်ချက်ဘုရားခင်တည်ဖို့ကိုလည်းဦးဖန်ဆင်းခြင်းရဲ့ရည်ရွယ်ချက်ပန်းတိုင်းကိုရောက်ရှိနိုင်ပါစေအဲ့ဒါကတော့အလိုတော်ဒီကောင်းကင်ပေါ်၌ပြည့်စုံတကယ်တော့မြေကြီးပေါ်၌ပြည့်စုံပါစေတော့ဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကျွန်တော်ရဲ့စိတ်ဝိညာဉ်ထဲမှာဖခင်ရဲ့အလိုတော်ဖခင်ရဲ့နိုင်ငံတော်ပြည့်စုံဖို့အတွက်ယေရှုခရစ်တော်အဖြစ်ဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့တတ်ဆင်ပြီးခွန်အားပေးချင်ပါတယ်အရောက်စတိုင်းပါ၍နားလည်နိုင်ခြင်းပညာဖခင်ရှင်ကတော်တော်ပါစေနောက်ဆုံးကိုဖြတ်ရှင်းပေါင်းချပေးပါစေယေရှုတင်ပါတယ်